ခုမြမငယ်တင့်တင့်ထွန်းနဲ့အားလုံးအေးပျော်သွားပြီလို့မြင်ရတဲ့သင်းလေးကိုတွဲဖက်ပြီးဒီဆိုပြကြမှာတယ်မြမငယ်တင့်တင့်ထွန်းခုနကတော့ तू ကဒီဘက်မှာမလို့ကျမဒီဘက်ကိုလက်ကမ်းလိုက်တာအခု तू ကညာဘက်ကထွက်လာတယ်Oh that's good မြမလေးအားလုံးအေးပျော်သွားပြီယူနော်မမနဲ့အမှတ်တရပြီနော်ဘာဆိုမမရန်ကုန်မှာရောက်တဲ့ချိန်တော့ညီမနေရကားရိုက်များနေတော့ကြောင့်မလို့ညီမကိုဘလို့မှဖမ်းလို့မရဘူး။ဒါကြောင့်မလို့မမလုပ်တဲ့ series တွေမှာပါလဲရအောင်ဆိုတော့မမအခုညီမလေးကိုဒီ New York မှာလုပ်တဲ့ America မှာညီမလေးကမမပြေးရနေပြီးတော့ရောက်လာတဲ့ချိန်မှာဒီသင်းလေးကိုပရိသတ်အတွက်ကိုဒီဆိုဖြောပြပြကြမှာနော်။ဆောပါမနော်။ Thank you ပါပဲ။တော့ကြောင့်ဘလို့လုပ်လဲ။သူမတော်ဘူးဒီမှာနေတော့မှာတဲ့။ရှိလို့ရှင်ပြီးရင် this ပေးပါမောင်မနေ့ပြန်တနေ့ကတွင်နေကိုသူ့ကိုမျိုးတဲ့ကိုလိုက်ဖို့ကိုပြောတာကဲသူချင်းဆိုရလေးနားထောင်လိုက်အောင်เนาဆုံးခွင့်ရတဲ့ကျေးဇူးများ ਈ တင်ပါတယ်။မဆရာလေးညီမငယ်ကျေးဇူးများ ਈ တင်ပါတယ်။ဟုတ်က
Okay, nak kan ni awak biasa semua, no? Oh, mesti pun ada jauh macam mana? Mesti yang kau masuk lu suruh ke DVD, lu jenuh sih, mesti yang bi mana? Bi mana yang ni deh? Tu lemah tu bi mana? Tu lemah tu bi mana? Thank you. Okay. Oh, macam ni.